Taka so lo so mena na hua Bapwa kanyo ti koli Taka so alo so mena na hua Bapwa kanyo Baji bapwa Taka so အခုလိုတည်တာကလေးရလက်ရှိချန်ပီယံတော့ကသူဒီဘွဲအတွက်ကိုဒီလေးရချန်ပီယံတရခုထိုင်ရမယ်ဘွဲလို့ကိုလိုတည်ထားတယ်ပေါ့အဲ့ဒီဘွဲအတွက်ညီလေးဘလို့ပြင်ဆင်ထားလဲဒီနေ့ဘလို့ထိုးမယ်ဆိုတာပြောပါဦးအကောင်းဆုံးအကောင်းဆုံးထိုးပေးမယ်ဟုတ်ဒီနေ့ကတော့အကောင်းဆုံးထိုးမှာပြောနော်ကျေးဇူးပါတယ်ဒီဘွဲကချန်ပီယံအပြောင်းလဲဖြစ်နိုင်မယ်ဘွဲလို့လည်းထင်ထားတော့မင်းညီနဲ့ဒီဘွဲအတွက်ဘလို့ပြင်ဆင်ထားပြီးဘလို့ထိုးမယ်ဆိုတာပြောပါဦးကကျွန်တော်ကတော့ဒီတဲ့ကြောက်နော်အကောင်းဆုံးပြောင်းဆော့ပါအကောင်းဆုံးပြောင်းထိုးမယ်လို့ဟုတ်ကဲ့ဒီကျေးဇူးပါတော့နော်ဟုတ်တော့ကိုချန်ပီယံအပြောင်းလဲဖြစ်နိုင်မယ်လို့ကိုထင်ပါလားခင်ဗျာကျွန်တော်အနေနဲ့တော့ချန်ပီယံအပြောင်းလဲဖြစ်နိုင်တယ်မယ်ထင်ပါတယ်ဩော်ဒါဆိုကိုလုံယောနိုင်မယ်လို့ဒီစားတဲ့သဘောပေါ့နော်အဲ့လိုမျိုးလုံယောနိုင်လို့ဒီစားပါလားဩော်ဟုတ်ကဲ့ခင်ဗျာကျေးဇူးပါပဲနော်လက်ရှိချန်ပီယံဖြစ်ဆိုင်ရတာဒီနေ့ပြန်မှာချန်ပီယံအပြောင်းလဲဖြစ်နိုင်မယ်လို့ကိုထင်ပါကျွန်တော်ထင်တယ်ဟုတ်ကဲ့ထင်တယ်ဆိုတော့ဆိုတာကလုံးဝနိုင်မယ်လို့ဆိုတဲ့သဘောပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲ့မှာချန်ပီယံအကြောင်းလေးဖြစ်နေတယ်ကိုထင်ပါအဲပြီးကြတော့ဘွယ်နေတော့ပြီးတော့ဒီကြောင်းလေးဖြစ်မှာဖြစ်တယ်ဟုတ်ကဲ့ဟုတ်ကဲ့Ah!
Yeah.
Come on.
Oh, sorry.